Feeling လေးပြောပြပါဘယ်လိုခံစားရလဲတောင်ဆင်းတာအခုကျွန်တော်ကဘုခံမျိုးကောင်းခါမှာရှိတဲ့ရေတကွန်တေးသေးလေးကိုကျွန်တော်သွားကြမှာဖြစ်ပါတယ်ဒီရချော်နော်ခါကုန်းကုန်းဖြစ်သွားပြီလေကျမရုပ်ဖို့ဖလင်းလေးပြောပြပါဘယ်လိုခံစားရလဲတောင်ဆင်းတာနေမနော်ကလေးတွေကတော့တော့ပါခုံဆွနဲ့အောက်တော့ရောက်လာတယ်ဟဲ့ဘာလဲတော့ဒီရလမ်းမြင်နေရပြီးရောက်တော့မှထင်တာပဲဒီရောက်ချင်းစင်းနေတာမရဘူးလားနော်သူနာရငါအခုတော့နောက်ဆုံးတော့ကျွန်တော်တို့သွားမယ်မြေတကွန်အောက်ဆုံးထက်ကိုရောက်သွားတာဖြစ်ပါတယ်အဲ့ဒီမှာတလန်းလုံးပင်ပန်းခဲ့တဲ့မြအခုမှပဲရေတကွန်လေးကြည့်ပြီးအမောဖြေနိုင်တာပေါ့နော်ဟိုပြောဒီပြောသူ့ချီကျူငေါ့ချီကျူပေါ့ဒါတော့ကျွန်တော်ရဲ့နောက်မှာအတူတူလိုက်ဆင်းလာတဲ့ငယ်ချင်းတွေအကြိုက်ဖြစ်ပါတယ်သူကဓာတ်ပုံရိုက်နေထင်လို့သူကပေးနေတာပေါ့လေအားလုံးပဲကျူးကျူးဆားဆားနဲ့နောက်ဆုံးမှာတော့ကိုသွားချင်တဲ့ပန်းတိုင်ကိုရောက်ရှိလာကြတဲ့အဖွဲ့တွေပဲဖြစ်ပါတယ်တကယ်ပဲဒီရေတကွန်နေရာလေးကကြောင်ကြတယ်သွားရလာတဲ့အရန်ခက်ခဲတယ်ဆိုပေမဲ့သွားတဲ့ဟာနေရာကတကယ်ကိုပျော်စရာကောင်းတဲ့နေရာဖြစ်တယ်အဲ့မှာကျွန်တော်တို့တွေရေဆိုရင်တဲ့ထင်းတွေကိုမီးဝိုင်းပြီးမွေးကြတယ်ပေါ့ဒါတော့ကျွန်တော်တို့ဂူရူကြီးဖြစ်ပါတယ်သူကချောင်းနာနာနဲ့လိုက်လာတဲ့သူဖြစ်ပါတယ်အဲ့ဒီမှာသူကတော့ရက်ဖြူဆန်ရက်ကိုမဲနှွေးသွားအောင်ဆိုပက်တယ်စားရရှိတဲ့အမီးလေးတွေစားရတယ်ပေါ့ဗျာဒီရုပ်ကကတော့ကျွန်တော်ကင်မရာလေးပဲရိုက်လာတာဆိုတော့ကျွန်တော်ရုပ်ကမပါဘူးပါတော့လေးကျွန်တော်ရုပ်ကအသာလေးပါပဲအမှ ABC တောက်လို့တောက်တယ်ဟာပေါ့ဆန်ရက်တောက်တဲ့လူကတောက်ကြတယ်ပေါ့ညာတချို့ကလေးတွေအဲ့ဒီမှာဒီစင်ကူးနေကြတာဖြစ်ပါတယ်အဲ့ဒီရဲ့ရေတကွန်အောက်မှာဒီရေတကွန်ရဲ့အမျက်နှာချင်းဆိုင်ရာလေးမှာလည်းတကယ်အရန်မျက်စိတာတာဖြစ်တယ်ပေါ့အရန်ကြည့်လို့ကောင်းတဲ့ရှုခင်းလေးတွေလည်းပတ်ဝန်းကျင်မှာအများကြီးရှိတဲ့နေရာလေးဖြစ်ပါတယ်အဲ့မှာစားကြရှိရတယ်ကျွန်တော်စားကြတယ်ခက်မြန်ပါပဲအဲ့ဒီကကျွန်တော်အစီအစဉ်တွေအများကြီးမရှိတဲ့ခါကျတော့ပါလာတဲ့မုတ်တွေစားကြတယ်ကေတီတွေစားကြတယ်ပေါ့တောက်ကြရှိတာတောက်ဒီကားလေးကိုပြောနေပေါ့ဒါတော့မူဆယ်ဖွဲ့တွေကတော့လာခဲ့တာရိခါအပြည့်စုံ equipment အပြည့်စုံနဲ့လာတယ်ကျွန်တော်ကတော့
လော်ဂျီတော့ကောနေပဲဒီတိုင်းပဲဟိုတွိုင်းလာရင်ဝစားနေပဲကျွန်တော်ကလာခဲ့ကြတာဖြစ်ပါတယ်ဒီအဖွဲ့တွေဟာလည်း main ကလေးဆိုရင်တကယ်ကိုကျူးကျူးဆဆနဲ့ရောက်အောင်လာကြတဲ့အဖွဲ့တွေလည်းဖြစ်ပါတယ်အဲ့ဒါနဲ့စားကြရှိရစားတောက်ကြရှိရတောက်ပြီးတာနဲ့ကျွန်တော်ဖွဲ့တွေပြန်ပြီးတော့မှဒါတော့အပြန်လန်းခီးဖြစ်ပါတယ်ဒီရေကုံကိုရောက်ဖို့ရအတွက်ကတခြားနေရာမှာလည်းတော်တော်ခက်ပါတယ်ဒါပေမဲ့အခက်ဆုံးကတော့ဒီနေရာမှာပေါ့နော်အခုအမှလှေကားလိုပုံစံလေးအထစ်လေးလှုပ်ထားတာတွေ့ရမှာပါအဲ့ဒါကျွန်တော်အဖွဲ့ထဲကဒီမူဇီယံပါလာတဲ့ဧည့်သည်တွေကနေပြီးတော့မှသူတို့ idea ရပြီးတော့မှဟိုရေထဲမှာပေါ့နော်ရေထဲမှာကျနေတဲ့ထင်းချောင်းတစ်ချောင်းကိုယူပြီးတော့မှလေကတိလိုပုံစံမျိုးလှုပ်လိုက်တာဖြစ်ပါတယ်အဲ့တစ်ကလည်းတကယ်ပဲကောင်းတယ်သူကရေထဲမှာကြာရေးစိန်ထားပြီးသားဖြစ်လို့ကြောင့်မလို့ဆွေးတာတွေပါတယ်မရှိဘူးအဲ့ဒါလေးကိုခုတ်ပြီးတော့မှအထစ်လေးလှုပ်လိုက်တာပြီးတော့မှဟိုးတောင်ပေါ်နေဆင်းလာမယ်ဆိုရင်လည်းဒီလိုကျိုးနဲ့ဆွဲပြီးတော့မှဆင်းတယ်လို့မျိုးဆင်းလို့ရအောင်ဒီຫນွေကျိုးအကြီးကြီးအဲ့ဒါကိုကျွန်တော်တို့တစ်သားအရှည်ကြီးနဲ့ကျွန်တော်တို့အောက်ကိုညှောပြီးချထားပါနော်လေကတိလေးနဲ့တက်မယ်ပြီးတော့မှဒီမှာတော့သူ့ကြောက်အထစ်လေးတွေရှိတယ်အဲကြောက်အထစ်လေးပေါ်မှာပဲလေကတိလိုပုံစံမျိုးနဲ့တက်ပြီးတော့မှဟိုးထိတ်ဆုံးကိုရောက်တယ်ဆိုရင်တော့ကျွန်တော်အဲ့ဒီမှာဟိုဗာလဲတစ်သားအရှည်ကြီးတစ်ခုကျွန်တော်လှုပ်ထားတာရှိပါတယ်အဲ့ဒါကိုလှမ်းဆွဲပြီးတော့မှတက်သွားရုံပါပဲအလားတော့ကတော့အဲ့ဒါတွေမရှိတဲ့အခါမှာကျတော့ကျွန်တော်ကတော်တော်လေးကိုခက်ပြင်ပန်းနဲ့ဆင်းလာရတယ်ပြန်တက်တဲ့အခါကျတော့အခုလိုမျိုးကျွန်တော်ပြင်ဆင်ထားခဲ့တဲ့အခါမှာကျွန်တော်တက်တာနဲ့ပဲယောက်ျားလေးမဆိုမိန်းကလေးမဆိုတက်တာနဲ့တက်လို့ရတယ်နောက်ပိုင်းသွားကြမဲ့လာကြမဲ့လူတွေအတွက်လည်းလန်ခီရမ်းမဲ့အဆင်ပြေသွားတယ်ပေါ့နော်ဒီဗီဒီယိုကိုကြည့်မယ်ဆိုရင်လည်းတွေးမိမှာပါအဲ့ဒီရဲ့ကျွန်တော်လှုပ်ထားခဲ့တဲ့လေကတစ်လေးတွေပြီးတော့မှဒီအောက်ကိုဆင်းလို့လွယ်အောင်ဒါမှမဟုတ်အပေါ်တက်လို့လွယ်အောင်ဆိုပြီးတော့မှဒီຫນွေကျိုးနဲ့တစ်သားချောင်းတစ်ချောင်းအဲ့ဒီမှာအခုသူကင်ပြီးတက်သွားတဲ့ဟာလေးအဲ့ဒါကိုလှုပ်ထားခဲ့တာဖြစ်ပါတယ်အဲ့ဒါမရှိဘူးဆိုရင်သူကရင်ညှိတွေနဲ့ပြီးတော့မှအရန်ချော်တယ်ကြောက်တုံးတွေနဲ့ချော်တဲ့နေရာတက်ရဆင်းအရန်ခက်တဲ့နေရာဖြစ်ပါတယ်နောက်ဆုံးမှာတော့ကျွန်တော်တွေအောင်မြင်မြင်နဲ့ပဲလှုပ်ထားခဲ့နိုင်တယ်ပေါ့နော်နောက်လူတွေအတွက်သူကတော့အမှအရန်ကြီးကိုတက်တာနဲ့ရောက်သွားတော့ပျော်နေတာလာတော့လည်းသူချော်လဲတာနဲ့ဒူးချောင်တာနဲ့အမျိုးအခုကတော့တက်တာဖြစ်သွားပါပြီလို့ဆိုတော့ဒါသူရေတကွန်အောက်မှာစီးနေတဲ့အရေချောင်းလေးဖြစ်ပါတယ်တကယ်ကိုတာယာတဲ့နေရာလေးပါဟိုအချိန်ရှိတယ်ဆိုရင်လည်းတကယ်ချင်းနေနဲ့သွားကြပါသွားရဆိုရင်လည်းလောမသွားနဲ့စားကြရှိတာတွေတေချာပြင်ဆင်ရှာရှိတာတွေပြင်ဆင်ပြီးတော့မှမနေ့စောသွားတော့မှညနေမမောင်ခင်ပေါ့နော်အချိန်ကောင်းလေးမှာဒီစိအနားယူပြီးတော့မှပြန်အဲ့ဒါဆိုရင်တော့အကောင်းဆုံးပဲဖြစ်ပါတယ်ဒီလိုနေရာလေးလည်းရှိပါတယ်ဒါပေမဲ့ဒါတော့အရင်ခက်ခဲတဲ့နေရာတော့မဟုတ်ဘူးဒါပေမဲ့သူကရေတွေနဲ့ဆိုတော့ချော်တာပေါ့လေနော်သူကနေသိမထီတဲ့ခါကျတော့ချော်တဲ့နေရာလေးဖြစ်ပါတယ်ကျွန်တော်လည်းမောတယ်ဗီဒီယိုလည်းအများကြီးရိုက်ရတော့ဆက်ပြီးတော့မှလည်းမရိုက်နိုင်တော့တာရရိုက်ပြီးသားတွေကိုထပ်ပြီးတော့မှ edit လုပ်ဖို့ပြင်းတာရနေပဲကျွန်တော်ဗီဒီယိုကိုဒီလောက်ပဲရိုက်ခဲ့ပါတယ်ထပ်ပြီးတော့မှလည်းမကြည့်ပါတော့နဲ့မရှိတော့ပါဘူးလို့ဗီဒီယိုကဒီလောက်ပါပဲကျေးဇူးပါ